ပြင်စာဝဂီ9ဦးထဲမှာတပားအပါဝင်ဖြစ်တဲ့မဟာနံဆိုတာပိဋကတို့ကြားဘူးတယ်နော်အဲ့ဒီမဟာနံမထေရမြတ်ကသာသနာပြုကြွရင်းနဲ့အဲ့ဒီမေစိကာတဏ္ဍမြို့ကိုရောက်တယ်ရောက်တော့ဆုံးခံကြွတော့အဲ့ဒီစိတ်ဓာတ်တကြွယ်ကဘူးတွေ့ရတယ်ပေါ့ကိလေသာကင်းငြိမ်းလို့အင်ပတန်အေးချမ်းတည်ငြိမ်တဲ့ရုပ်ရည်လက္ခဏာသွားပုံလာပုံနေပုံထိုင်ပုံကိုမြင်ရတော့သူအလွန်ကြည်ညိုတယ်အဲ့ဒါနဲ့စွန်းနေပါလေလောင်စွန်းနေပါလေကပ်ပြီးတော့အရှင်မြတ်ဟောတဲ့စွန်းအနုမောဒနာတရားကိုလည်းနားလဲပြီးရောအဲ့ဒီစိတ်ဓာတ်တကြွယ်ဟာသောတပတ္တိမဉ္ဇဉ်ဘုံဉဏ်ကိုရတယ်တဲ့မြတ်စွာဘုရားရဲ့တရားကိုနာရလို့အရိယာဖြစ်တာမဟုတ်ဘူးနော်မြတ်စွာဘုရားရဲ့တပိတာဝကဟောတဲ့တရားကိုနာရလို့အရိယာသူတော်ကောင်းဖြစ်သွားတာအဲ့ဒီမှာတရားတရားအင်မတန်အားကြီးတာဆိုတော့သူကအင်မတန်လဲချမ်းသာတာဆိုတော့အဲ့ဒီမြို့ကြီးနဲ့မလှမ်းမကမ်းမှာရှိတဲ့ဦးဇင်းတို့ဂွေးပင်တော်ဆိုတာရှိတယ်ဂွေးပင်တွေပေါက်နေတဲ့တော်ကြီးပေါ့အဲ့ဒီမြေကြီးတွေအဲ့ဒီတောကိုအကုန်လုံးအဲ့ဒါဘုရားမှုရှိတဲ့တန်ဃာတော်တွေကိုသူလိုက်လှူလိုက်တာပြီးတော့ကျောင်းတွေဘာတွေဆောက်ပြီးတော့ဦးဇင်းတို့ဂွေးကြိုကျောင်းလို့ဆိုကြပါစို့အဲ့ဒါဘုရားကလည်းအဲ့ဒီတော့ကြွတော့မလာသေးဘူးဒါပေမဲ့သူကလည်းပဲအဲ့ဒါဘုရားမှုရှိတဲ့တန်ဃာကိုရည်မှန်းပြီးတော့လှူထားတာအဲ့ဒါနောက်တော့စိတ်ဓာတ်တကြွယ်ကနာမည်ကောင်းကအလွန်ထွက်တယ်ဉာဏ်ပညာအလွန်ထက်မြက်တယ်တရားတရားလည်းအလွန်ကောင်းတယ်ရဲစွမ်းတတ္တိလည်းရှိတယ်လို့ထက်မြက်တယ်ဆိုတဲ့နာမည်ကထွက်တယ်အဲ့ဒီတော့ဦးဇင်းတို့သာသနာမှာထင်ရှားတဲ့မထေရကြီးတွေကအဲ့ဒီမေစိကာတဏ္ဍမြို့ကိုကြွပြီးတော့လာတယ်အဲ့ဒီကြွလာတဲ့မထေရတွေကရှင်သာရိပုတ္တရာကိုရောမြတ်ကြီးလည်းပါတယ်ပေါ့အဲ့ဒါရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာတဲ့အခိုက်မှာပဲအဲ့ဒီရှင်သာရိပုတ္တရာကိုရောမြတ်ကြီးဟောတဲ့တရားကိုနာပြီးတော့အဲ့ဒီစိတ်ဓာတ်တကြွယ်ဟာအနာဂမိမဉ္ဇဉ်ဘုံဉဏ်ကိုရပြန်နေတဲ့နော်အနာဂံဖြစ်သွားတယ်ဆိုတော့တရားအဆင့်ကအလွန်ကြီးမြင့်သွားပြီပေါ့နော်ကာမရာဂတွေမရှိတော့ဘူးဒေါသတွေမရှိတော့ဘူးအောက်ပိုင်းတန်ရောစဉ်၅ပါးကိုသူအကုန်လုံးပယ်လိုက်နိုင်တယ်ပေါ့နော်တက္ကာယဒိဋ္ဌိရဲ့ဝိဇိကိစ္စရဲ့သီလပတ္တပရမာတရဲ့လူငယ်တွေကနားလည်မလားမသိဘူးနော်တက္ကာယဒိဋ္ဌိဆိုတာထင်ရှားရှိတဲ့ယုံ nant ကိုငါလို့သူလို့ထင်တဲ့အမြင်မှားကိုဒါတက္ကာယဒိဋ္ဌိလို့ဆိုတယ်ဝိဇိကိစ္စဆိုတာကယုံမှားတန်တရားပေါ့နော်သီလပတ္တပရမာတတန်ရောစဉ်ဆိုတာကမဂ်ကင်၈ပါးကလွဲလို့ကျန်တဲ့အကျင့်တွေနဲ့ချမ်းသာတဲ့ချမ်းသာမှန်ကိုရနိုင်တယ်လို့လွဲမှားစွာထင်မြင်ယူဆတာအဲ့ဒါသီလပတ္တပရမာတနော်နောက်ပြီးတော့ကာမရာဂတန်ရောစဉ်အလုံးကိုပယ်တယ်ပြီးတော့ဗျာပါဒတန်ရောစဉ်ဒီတန်ရောစဉ်၅ပါးကိုပယ်လိုက်တယ်ပေါ့အနာဂံဖြစ်သွားပြီဆိုရင်ဒီတန်ရောစဉ်၅ပါးမရှိတော့ဘူးဒါပေမဲ့ဦးဇင်းတို့ဒီစိတ်ဓာတ်တကြွယ်ကအနာဂံအရိယာပုဂ္ဂိုလ်သာဖြစ်နေတာမြတ်စွာဘုရားကိုတခါမှသူမဖူးဘူးအဲ့ဒါနောက်တော့မဖြစ်ဘူးငါမြတ်စွာဘုရားကိုသွားပြီးတော့ဖူးမယ်ဆိုပြီးတော့သူမြတ်စွာဘုရားကိုသွားဖူးဖို့လှဲပေါင်း900လောက်နဲ့မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုကန့်ဖို့အတွက်နော်ကတ်เสียလှူเสียပစ္စည်းတွေအပြည့်တင်ပြီးတော့သွားတာပါပဲအဲ့ဒါလမ်းမှာသူစရဲချတဲ့နေရာတိုင်းမှာနော်နတ်တွေကသူ့ရဲ့ပေးသက်ကိုကျွေးတယ်သူ့ရဲ့လှဲတွေပေါ်ကိုလည်းနတ်တွေကအများကြီးတင်ပေးတာအဲ့ဒါသူ့ပစ္စည်းဘာမှကိုမသုံးရဘူးဟိုရောက်တော့လည်းသူ့ပစ္စည်းကိုဘာမှမသုံးရဘူးနတ်တွေကသူ့ကိုလက်ဆောင်ပေးတာနဲ့ပဲမြတ်စွာဘုရားကိုလှူရတာအဲ့ဒါလောက်ဘုန်းကြီးပြောမယ်ဆိုရင်တော့ဘုံကံကြီးမားတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့ဒါနဲ့နောက်တော့ဦးဇင်းတို့အဲ့ဒီအကြောင်းအရာလေးတော့အတူချုပ်ပဲပြောပါမယ်ရှင်အနန္ဒာကမြတ်စွာဘုရားကိုလျှောက်တယ်ဒီစိတ်ဓာတ်တကြွယ်ဟာအလုံးကိုဘုံကြီးတဲ့လူပဲဘာကြောင့်သူ့မှာဒီလိုအင်မတန်ကြီးကျယ်တဲ့ဘုံကံမကြီးကျယ်တဲ့အကျိုးပေးချမ်းသာကိုသူရတယ်လေနတ်တွေကတောင်သူ့ကိုလာရောက်ပြီးတော့လက်ဆောင်ပေးရတဲ့အနေအထားရှိအဲ့ဒီမှာမြတ်စွာဘုရားကဒါလည်းသူပြုခဲ့တဲ့အကြောင်းအားလျော်စွာဖြစ်ကြတာလောကကြီးကဘာမှအကြောင်းတရားမဲ့ဖြစ်တာမရှိဘူးဖြစ်เสียရှိရင်ဖြစ်တယ်ဖြစ်เสียမရှိရင်မဖြစ်ဘူးအဲ့တော့သူဖြစ်တဲ့အကြောင်းကဘာကြောင့်ဖြစ်တာတုံးဆိုတော့တခုသောဘဝတုန်းကတိတိကျကျပြောရရင်ကတ္တပမြတ်စွာဘုရားရဲ့သာသနာတော်မှာသူယဟန်တစ်ပါးကိုသူဆွမ်းနေအများကြီးလှူပြီးတော့သူဆုတောင်းတာပန်းနေလည်းသူလှူပြီးတော့ဆုတောင်းတာနော်သူမွေးဖွားလာရင်ပန်းပိုးတွေရွာပါစေသူ့ရဲ့ဘဝဟာပန်းခင်းသောလမ်းကိုရှောက်ရတယ်လို့အရှင်ပြေပါစေအဲ့လိုလှူဒန်းပြီးတော့ဆုတောင်းတဲ့ဘဝတုန်းကအံ့ဩစရာကောင်းတယ်သူမုတ်ဆိုးတယောက်ဘဝအနေနဲ့သူဆုတောင်းပြီးတော့လှူဒန်းပြီးတော့ဆုတောင်းတာနော်အဲ့ဒီတုန်းကသူကဘဒုမုဒ္ဒရာမြတ်စွာဘုရားလက်ထက်တုန်းက
နောက်တစ်ချိန်ဖရာတဆူစုရဲ့လက်ထက်မှာနော်ပညာအရာမှာဥပဒကတွေရဲ့ဘက်ကသူကတိတိကျကျပြောရရင်သူရတဲ့ဧတတက်ကတရားဟောတဲ့နေရာမှာဧတတက်ရတာနော်ဓမ္မဂတိကအရာမှာဧတတက်ရတာဟုတ်ရလားအဲ့တော့သူကဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရဲ့လက်ထက်မှာသူကုသိုလ်ကောင်းမှုအကြီးအကျယ်ပြုတ်ပြီးတော့ဆူတောင်းခဲ့တာပါသူဗျာဒိတ်ကတော့သူရပေးတာနော်ဒါပေမဲ့လို့ဗျာဒိတ်ရပေးတာပုဂ္ဂိုလ်တူတယောက်ဘဝတန်တရားမှာကံကြမ္မာပြစ်ချရာကိုသူရောက်ရတယ်မုတ်ဆိုးဘဝဖြစ်တယ်အဲ့ဒီကတ္တဗမြတ်စွာဘုရားရဲ့သာသနာမှာဒါပေမဲ့လို့သူ့မှာအသိဉာဏ်ရှိတယ်မျိုးရိုးအရာဖြစ်ရပေမဲ့လို့သူ့မှာသိတတ်တဲ့မြင်တတ်တဲ့ဉာဏ်ရှိတယ်ပေါ့အဲ့ဒါနဲ့အဲ့ဒီယဟန္တာမထေရမြတ်တစ်ပါးကိုသူလှူဒန်းပြီးတော့ဆူတောင်းမှုပြုခဲ့လို့အဲ့ဒီသူ့ရဲ့ကောင်းမှုရဲ့အကျိုးဆက်ကိုသူခံစားရတာလို့မြတ်စွာဘုရားကတော့အဲ့ဒီမှာအသေးစိတ်ဟောပါတယ်ဒါကဥစဉ်တို့ဒီစိတ်တတကြွယ်ရဲ့အကြောင်းလေးကိုသူနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲဖြစ်ပေါ်လာတဲ့အဖြစ်အပျက်တွေကိုမှတ်တမ်းတင်ထားတာတွေကိုပြောခြင်းလို့အခြေခံလေးအနည်းလေးကိုပဲဥစဉ်ကပြောလိုက်တာဟုတ်ရဲ့လားသူ့အကြောင်းအရာအကျယ်ကတော့ဒါဗုဒ္ဓဝင်ကျမ်းဂန်တွေထဲမှာအကုန်လုံးအပြည့်အစုံပါပြီးသားပါဟုတ်ရဲ့လားအေးအဲ့တော့ဥစဉ်တို့ဒီစိတ်တတကြွယ်ဟာသူကဘယ်လိုဝါသနာကြီးလဲဆိုတော့ဘုန်းကြီးတွေနဲ့တွေ့လို့ရှိရင်သူတရားနာတယ်ဆရာတော်တန်ဃာတော်တွေကဟောလို့ရှိရင်ရိုးရိုးသေးသေးနားတယ်မှတ်သားတယ်မသိရင်လည်းမေးမယ်ပေါ့အကယ်၍တန်ဃာတော်တွေကမဟောဘူးဆိုရင်အဲ့ဒီတန်ဃာတော်တွေကိုသူကဟောတယ်တဲ့ဒီအချက်လေးကတော့မှတ်သားစရာပဲနော်ဘုန်းကြီးတွေဟောတဲ့တရားကိုသူနာတယ်အကယ်၍ဘုန်းကြီးတွေကမဟောဘူးဆိုရင်တော့သူကဟောလိုက်မယ်တဲ့သူ့မှာဟောနိုင်တဲ့အသိဉာဏ်ကလည်းရှိထားတာနော်သူကအနာဂံပိဋကသုံးပုံကိုဆောင်တယ်လို့ဆိုတယ်နော်လောကုတ္တရာတရားထုအရာလဲသူကအနာဂါမိမက်ကိုရပြီးသားနော်ကိုယ်တွေ့တရားရှိပြီးသားပေါ့လူငယ်တွေနားလည်အောင်ပြောရရင်နော်စာတွေ့အရာလည်းပဲသူကမြတ်စွာဘုရားဟောထားတဲ့တရားတော်တွေကိုပိဋကသုံးပုံကိုဆောင်တဲ့ပုဂ္ဂိုလ်ပေါ့စိတ်တကြွယ်ကဒါကြောင့်သူကသူဟောရင်ဟောတယ်မဟောရင်နာတယ်နာရင်နာတယ်မနာရင်ဟောတယ်ဒါသူရဲ့ဝါသနာပေါ့